အားလုံးပဲမင်္ဂလာပါလို့เนาะမဝင်းပပဆန်းလာမင်္ဂလာပါလို့လာပြီနေ့တွေဟာဂမ်ဘီယာလောကမှာအရေးကြီးတဲ့နေ့တွေဖြစ်တယ်ဥပမာဆိုကြပါစို့ဇောင်မုံလာပြီနေ့ညတန်းကောင်ရံဆိုရင်နတ်ခတ်တန်ရံထိန်လင်းဝင်းပြာဆုံလင်းပြီးတော့စေပေါင်းခကြရဲဆိုတဲ့အစီရင်တူးကြီးကိုရှေ့အစဉ်ဆက်ကနေဒီနေ့ထိတိုင်ရှိခဲ့တယ်ပေါ့နော်အဲ့လိုပဲဝါဇုလာပြီနေ့ရင်းကျော်လာပြီနေ့စသည်အားဖြင့်နေတူနေမြက်လာပြီနေ့တွေမှာကျွန်တော်တို့ဂမ်ဘီယာသဘောအရာစီရင်ရတဲ့အစီရင်တွေအဆောင်ရွက်တွေရှိရဲ့ပေါ့နော်အဲ့တော့အခုရောက်ရှိလာမှာကတော့နဒေါ်လာပြီတဲ့ကျွန်တော်ပြီးခဲ့တဲ့နှစ်နဒေါ်လာပြီမှာနတ်တလင်းမြို့မှာရှိတဲ့နတ်သစ်ပင်တစ်တကားကနေပြီးတော့နတ်တငယ်လေးတွေအစီရင်တို့တခုကိုစီရင်ခဲ့ပါတယ်အဲ့စီရင်ရလဲကျွန်တော်လောင်းကောင်မစီရင်ပေးနိုင်ခဲ့ပါဘူးเนาะကျွန်တော်တစ်တကားကနေရသမျှเนาะအသားကိုနတ်တငယ်လေးတွေထုပြီးတော့ကျွန်တော်ပြီးသက်လက်ကိုအပ်ခဲ့တာဖြစ်ပါတယ်အဲအပ်ခဲ့တာဖြစ်ပါတယ်အဲ့ဒီနတ်တငယ်တွေကလည်းပဲစွမ်းကြကြောင်းထူးကြကြောင်းတရင်ကောင်းနေအများကြီးကြားခဲ့ရပါတယ်အဲ့တော့အဲ့နတ်တငယ်လေးအကြောင်းလဲစကားအနေနဲ့ဒီနေ့ညပြောချင်ပါတယ်တူတူလိုရင်းပေါ့เนาะကျွန်တော်တို့ဂမ်ဘီယာဘေရင်လောကမှာနတ်တငယ်အစီရင်လေးဆိုတာစီရင်ပါတယ်အပါမင်းတင်ကဆိုကျွန်တော်တို့စီရင်ပေးကြတာရှိပါတယ်အဲအနောက်တိုင်းအခေါ်ဆိုနုံလို့ခေါ်ပါတယ်နတ်ကလေးပေါ့နော်သူကမှုဝင့်ပုံမှန်ထိုင်းနေတဲ့နတ်ကလေးပေါ့မှုဝင့်ပုံမှန်ရှိနေတဲ့နတ်ကလေးပေါ့နော်မှုဝင့်ပုံမှန်ရှိနေနတ်ကလေးလို့စီရင်ရတယ်အဲ့နတ်ကလေးကိုစီရင်မလို့တော့ကနံပါတ်1နတ်ပါရမျိုးဆိုနတ်မော်တို့နော်နတ်ကယ်ဆွေနတ်ကယ်နတ်ကယ်တောင်းတို့နောက်ပြီးတော့နတ်တလင်းတို့နောက်တကရွှေနတ်တောင်တို့စသည်အားဖြင့်နတ်မောက်တို့ပေါ့နော်အဲ့လိုနတ်ဆိုတဲ့အတုံးလုံးပါတဲ့နေရာဒေသကရှိတဲ့နတ်သစ်ပင်နတ်သစ်ပင်ဆိုတာလည်းပဲတစ်တကဖြစ်တဲ့သစ်ပင်ပေါ့အဲ့တစ်တကဖြစ်တဲ့သစ်သားကိုယူပြီးတော့ကျွန်တော်ကနတ်တငယ်လေးတွေထုရအဲ့နတ်တငယ်လေးတွေထုပြီးတော့အဲ့နတ်တငယ်လေးတွေကိုငတော်လာပြီးနေမှာသိတိတင်တယ်ပြီးသွားတဲ့အခါကျရင်အဲ့နတ်တငယ်လေးတွေကိုကျွန်တော်တို့ကပြီးသက်လက်ကိုအပ်ပြီးတော့အမီဘေးခေါ်အသက်သွင်းအစရစီရင်နေအားလုံးဘေးသက်ကိုယ်နဲ့လောက်ရတယ်။ပြီးရင်အဲ့နတ်တငယ်လေးကိုရေချိုးပေးရတယ်။အဲ့နတ်တငယ်လေးတွေကိုကျွန်တော်တို့ကိုယ့်ရဲ့လုပ်ကိစ္စတွေအကူအညီတောင်းရတယ်ပေါ့။အဲ့တော့ဘေးသက်တချို့ကကျွန်တော်ကိုမေးတယ်။အဲ့ဆိုအဲ့နတ်တငယ်လေးတွေကတင်ရဲတစီလေးတွေလားမှင်စာလေးတွေလားပေါ့နော်။တင်းတင်းနတ်ကလေးတစီလေးတော့တင်ရဲတစီလေးလားမှင်စာလေးတွေလားပေါ့။တကယ်တော့အဲ့ဒါကနတ်ပြန်နေနတ်သက်ကြွေလာတဲ့နတ်ကလေးတွေကလူပြူရောက်တဲ့အခါမှာကျွန်တော်တို့လူရောထဲမှာရှောက်သွားနေတာသူတို့အဲလူဖြစ်ခွင့်ရမယ်ဝမ်းကြတိုက်ကိုရှားနေတာဘယ်လိုဖြစ်ခွင့်ရမယ်ဝမ်းကြတိုက်ကိုရှားနေတာဘယ်သူဝမ်းကြတိုက်မှာဘယ်မိခင်ဝမ်းကြတိုက်မှာလူဖြစ်ရမယ်လို့ရှားနေကြတယ်နတ်ကလေးတွေကကျွန်တော်တို့ဈာထဲမှာဒီတိုင်းရှိရင်မမြင်အောင်အဲဒါကြောင့်ပစ္စည်းတစ်ခုအထားမရင်ထားပါရင်လည်းရှားမတွေ့ရင်ကျွန်တော်တို့ကဘာပြောလို့ပြောရလဲဆိုတော့နတ်ဖွက်ထားတယ်လို့ပြောလို့ပြောတာရှိတယ်နတ်ဖွက်ထားတယ်ပေါ့နော်အဲ့တော့ပစ္စည်းတခုအထားမားတဲ့ရှားမယောက်ဆိုနတ်ဖွက်ထားတယ်လို့ရှိတယ်။အဲ့နတ်ကလေးတွေကစားတဲ့နောက်တက်ကြည်ကြရတဲ့သဘောမှရှိရပါဘော။အဲ့ဒီတော့အဲ့ဒီနတ်ကလေးတွေကိုကျွန်တော်တို့ကနတ်တငယ်ရုပ်ကလေးထုပြီးအသက်သွင်းလိုက်တာ။သွင်းတဲ့ကမှလူမဖြစ်သေးတဲ့နတ်ကလေးဟာလူဖြစ်ခွင့်မရသေးတဲ့အချိန်မှာဒီရုပ်ထုတွေမှာနန်ကိတ်ပြီးတော့ကျွန်တော်တို့ဆောင်းလျှောက်တယ်။သူနေရမယ်ဝမ်းကြတဲ့ကိလေရှားနေတယ်။အဲ့တော့ကျွန်တော်တို့ကတစ်နှစ်လဲနေရတဲ့၊နှစ်နှစ်လဲနေရတဲ့၊သုံးနှစ်လဲနေရတဲ့သူနေဖို့ဝမ်းကြတိုက်တွေ့တဲ့သူ့မိခင်တွေ့တဲ့အခါဆိုရင်တော့အထုပ်ကလေးထမ်းပြီးကောက်ခါနေမှာကျွန်တော်တို့စီကထွက်သွားတယ်။အဲ့လိုကျွန်တော်တို့ဒီမှာနေတဲ့အချိန်မှာသူကတော်တော်ပြောပြောရှင်နေတတ်တဲ့နတ်ဖြစ်တယ်လို့ကျွန်တော်တို့ပြောအောင်ထားတယ်။ကျွန်တော်တို့အခုညီပေးတယ်။နောက်တော့ကျွန်တော်တို့အတွက်အထောက်ပံ့ကောင်းရအောင်ဆောင်ရွက်ပေးတယ်နော်။အဲကြောင့်နတ်တငယ်လေးတွေဟာအခုညီပေးတယ်အထောက်ပံ့ပေးတယ်ကောင်းတဲ့အဆောင်ရှောက်ပေးပြီးတော့အခုညီရတယ်ပေါ့နော်။အဲကြောင့်မလို့နတ်တငယ်စီရင်ဟာနတ်သက်ကြွေလာတဲ့နတ်ကလေးတွေကျွန်တော်တို့နန်ကိန်းပြီးတော့ရုပ်တုတွေမှာဆောင်ရှောက်တာဖြစ်ပါတယ်။အဲတော့ဒီနေ့လက်ကြံနေငယ်ရှိရကြောင်နတ်တငယ်ပြီးပူဇော်ခြင်းတဲ့သူတွေရှိရဆိုရင်လည်းကျွန်တော်တို့ဒီ page messenger ကိုဆက်သွယ်ပေးပါတယ်နော်နတ်တငယ်လေးတွေတစ်တကားသားနေပြီးတော့ထုလုပ်ထားလေးတွေမနှက်ဖန်လာပြင်းနေကြရင်သိတိတင်မှာဖြစ်ပါတယ်လို့နော်အဲနောက်တစ်ခုကတော့ဗာလဲဆိုတော့မနှက်ဖန်လာပြင်းနေမှာကျွန်တော်မိတ်ဆွေတွေအတွက်ကျွန်တော်အထူးစီရင်ထားတဲ့အစီအစဉ်ကြောင်းကိုည9နာရီတိတိမှာလိုက်လွင့်ပေးမှာဖြစ်ပါတယ်အဲ့တော့ဗာလဲဆိုတော့နဒေါ်လာမှာစီရင်ရတဲ့ဒေါ်လာပြည်နေမှာဒေါ်လာပြည်နေမှာအဲကျွန်တော်တို့စီရင်လို့ရတဲ့အစီရင်ဆန်းပေါ့နော်နတ်ချစ်တဲ့အစီရင်ဆန်းတစ်ခုပေါ့ဘယ်သူမှမပေးရသေးဘူးအဲကျွန်တော်နဲ့ကျွန်တော်ရဲ့အဖွဲ့တပည့်တွေသားသမီးတွေကျွန်တော်နောက်မှာရှိရတဲ့လူတွေသုံးဆွဲပြီးတော့
နတ်တီကနေတကယ်ဆောင်းလျှောက်တဲ့နတ်တီရဲ့မေတ္တာကိုရတဲ့အစီရင်ကိုမနက်ဖြန်ကပြောပြပေးမှာဖြစ်တယ်။အဲ့တော့မျက်နှာမြင်ချစ်ခင်ပါစေဆိုတဲ့စမ်းပွင့်စေတဲ့ပီးယားပွင့်စေတဲ့နတ်တီကိုညီတဲ့မျက်နှာမြင်လိုက်တာနဲ့စမ်းပွင့်တဲ့ပီးယားရှိတဲ့ဈေးအောင်ကောင်းတဲ့အစီရင်ကလည်းမနက်ဖြန်ကပြောပြပေးမှာဖြစ်တယ်။အဲ့လိုပဲကိုယ့်လက်ထဲကိုကောင်းတဲ့ကံတရားတွေရအောင်နတ်တီကအကူညီပေးတဲ့အစီရင်ဆောင်ရွက်ရအောင်လည်းမနက်ဖြန်ကပြောပြပေးမှာဖြစ်တယ်။ဒါကြောင့်မနက်ဖြန်9နာရီမှာတော့နဒေါ်လာပြည်နေညာ9နိုင်မှာနဒေါ်လာမှာနေပြလပြထားတဲ့အစီရင်နတ်ချစ်စီရဲ့အစီရင်အကြောင်းကိုမနက်ပိုင်းညကျရင်ထဲထဲဝင်ဝင်နဲ့နဲ့ချွတ်ချွတ်ပြောပြပေးမှာဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်မိတ်ဆွေပြည်သူတွေကနတ်တည်းရဲ့မေတ္တာတရားကိုအလိုရှိရသူတွေအနေနဲ့နတ်ချစ်လို့နော်နတ်ချစ်လို့လူလောကမှာလူတစ်လုံးသူတစ်လုံးဖြစ်ဖို့လို့အတွက်နတ်ချစ်စီရဲ့အစီရင်အကြောင်းနတ်တည်းရဲ့မေတ္တာတရားကိုရတဲ့အစီရင်လေးအကြောင်းကိုဘလို့သုံးရတယ်ဘလို့လို့ရတယ်ဘလို့ဆောင်ရတယ်ဆိုတော့မနက်ဖြန်က9နာရီတည်းကျန်ပြပြပေးမယ်နော်ကဲကိုကတော့နဒေါ်လာပြည်နေညနဒေါ်လာပြည်နေမှာဆောင်ရရမယ်ကုသိုလ်ရေတရားလေးတွေအကြောင်းဒီနေ့ကနေစကားလက်ဆောင်လေးပါလိုက်မယ်နော်အဲ့ဒါဘာလဲဆိုတော့နံပါတ်1လာပြည်နေကိုရောက်တဲ့ရောက်တိုင်းသမင်းစီစံရွှေလင်မန်းဆိုတဲ့ဆုံးကပ်ပါလိမ့်နော်ကြီးလင်မန်းလေးတစ်ချက်တည်းမှာသမင်းပူလေးပုံမယ်စီလေးစမ်းမယ်စားလေးဖြူမယ်ဒီကမှာမြတ်စွာဘုရားရှင်ကိုသမင်းစီစံရွှေလင်မန်းနဲ့လှူဒါန်းပါလေဘုရားတဲ့ဆုံးကမယ်နော်အဲ့တော့ကျွန်တော်တို့တွေငငယ်တုန်းကသားချော်တေးကြီးထဲမှာဟိုးမပူလာမင်းကြီးတာလေးကြီးသမီးလေးကြီးပူလာမင်းစီကသမင်းစီစံရွှေလင်မန်းလေးပေးပါဗျို့ကလေးကလာမင်းနဲ့မြင်တဲ့ရွှေလင်မန်းကြီးနဲ့သမင်းစီစံနေလဲရအောင်မယ်ဘာဒီမှလည်းမသိဘူးဆိုတော့ဘာဒီမှလည်းမသိဘူးဆိုတဲ့အခါရောက်တော့ငိုတိတ်သွားတာပေါ့နော်ဒါပေမဲ့ဂမ်မီယသဘောတရားမှာလပြည်နေမှာကြီးလင်မန်းရွှေလင်မန်းဖြစ်ကြီးမှန်းပြီးတော့သမင်းစီစံဆွန့်ထက်ပြီးကတ်လို့ရင်ကလေးအငိုတိတ်လိုပဲလောကမှာတောကပွေစရာငိုစရာကျွေးစရာတောကအဖျားများပြည်လည်ပြီးတော့အေးချမ်းသာရာအငိုတိတ်စေတဲ့ဂမ်မီယဆွန့်ကန်ဒီတစ်ခုအဖြစ်အကျိုးရှိတယ်။ဒါကြောင့်လပြည်နေမနဲ့ရောက်ရင်သမင်းစီစံရွှေလင်မန်းနဲ့ဆွန့်ပူသွားတာဖြစ်ပါတယ်။ကျွန်တော်ကတော့အဲဒီသမင်းစီစံရွှေလင်မန်းဆွန့်ပူသွားတာကိုမမတဲ့ရင်စက်တနာရီထိုးတိတိမှာကတ်လီမှာဖြစ်ပါတယ်။ဒါကျွန်တော်မိတ်ဆွေများလည်းမနေ့ပြန်မမတဲ့ရင်စက်တနာရီမှာနေစွန့်အဖြစ်သမင်းစီစံရွှေလင်မန်းဆွန့်ကိုမြတ်စွာဘုရားရှင်ကိုကတ်လူကြပါအောင်ဒီညနေ့တိုက်တွန်းလိုက်ပါလေ။ထို့သူမနေ့အာယုန်တက်မနေ့ဖန်မနေ့အာယုန်တက်ချိန်မှာကတော့လဘရည်တစ်ခွက်လမုံတစ်ခုဒုံမုံကိုခုမြတ်စွာဘုရားရှင်ကိုလှူဒါန်းပြီးတော့ကောင်းကျိုးချမ်းသာဖြစ်ပြရဖို့လို့တက်သူဆူတောင်းရမှာဖြစ်ပါတယ်။ဒါကြောင့်မနေ့ပြန်မနေ့အာယုန်တက်မှာလဘရတခွက်လမွန်တခုလူရမှာအဲ့တော့ဘာဖြစ်လို့လဘိတ်နဲ့လမွန်နဲ့လူတာလဲဆိုတော့လပြည့်လဆိုတာ၄ပြည့်ဆိုတာ၅၄နဲ့၅နဲ့ပေါင်းတော့ကိုနှဝင်ဖြစ်တယ်အဲ့လိုပဲလမုန်ဆိုတော့လေလမုန်၄၅အာဒါလည်းနှဝင်ဖြစ်တယ်လဘိတ်နှဝင်ဖြစ်တယ်ပေါ့နော်အဲ့လိုပဲလဘိတ်နဲ့လမွန်နဲ့မြတ်စွာဘုရားရှင်ကိုနှဝင်အာယုံစွန့်ဖြစ်လပြည့်နေမနဲ့မှကတ်တူတာဖြစ်ပါတယ်ထို့တူမြတ်စွာဘုရားရှင်ကိုအာယုံတက်မှာလဖက်စွန့်သမင်းနဲ့လက်ဖက်နဲ့သမင်းပေါ်မှာလက်ဖက်စီစဉ်ပုံပြီးတော့မြတ်စွာဘုရားရှင်ကိုလက်ဖက်ဆွန်းကတ်လို့ပါတယ်အဲ့တော့မနက်ဖက်မနက်ကျရင်လက်ဖက်ဆွန်းကတပွဲလက်ဖက်ရတစ်ခွက်လက်မွန်တစ်ခုသုံးဖို့ကိုကုမြတ်စွာဘုရားရှင်ကိုအာယုံတက်မှာကတ်လို့ပါကတ်လို့ပါเนาะနောက်တစ်ခုကတော့နောက်တစ်ခုကတော့စက်တနာရီထိုးပြီဆိုရင်မြတ်စွာဘုရားရှင်ကိုသမင်းစီစံရွှေလင်မန်းဆွန်းကတ်လို့ပါလို့နောက်ပြန်မနေ့ကုသိုလ်ပြုဖို့လေးကိုလည်းနှိုးစော်တိုက်တွန်းလိုက်ပါတယ်နော်။နတ်တငယ်လေးတွေကဘလောက်လဲဆရာတဲ့နော်။နတ်တငယ်လေးတွေတော့ပုံတော်တစုကို15000ကျပ်ဖြစ်ပါတယ်လို့နော်။အဲ့တော့အခုမနေ့ဖန်လာပြည်နေမှာအဘမင်းသိန်းကလမ်းညွန်ခဲ့ပြီးတော့ဆရာစင်ရစ်စင်ကန်းထားတဲ့စံစီစားစင်ယသိရိခအလူတော်ပွက်တကတော့စံရစီရစားရင်စီးရင်ရိခ၄ပါးကိုလေမန်းလေးတစ်ခုထဲမှာထည့်ပြီးတော့မြတ်စွာဘုရားရှင်ကိုလှူဒါန်းထားမှာဖြစ်ပါတယ်เนาะမြတ်စွာဘုရားလှူဒါန်းထားမှာဖြစ်ပါတယ်အဲ့ဆန်စီစားစီလှူဒါန်းထားတာလဲနောက်လာပြကြရင်ရွှွင့်ပြီးတော့ဒီလရှင်ကိုလှူဒါန်းခြင်းသို့မဟုတ်မိမိအိမ်မိဘကြောင့်မှာသုံးဆွဲခြင်းနဲ့မိမိရဲ့အိမ်မှာဆန်စီစားရိတ်ခါများပေါများဖို့လို့အတွင်းဆိုပြီးတော့ဆောင်ရွက်ရမှာဖြစ်ပါတယ်เนาะကြည့်ရတော့ကျွန်တော်မိတ်ဆွေများအားလုံးမနက်ဖြန်လာပြနေမှာနတ်တည်းရဲ့အကူအညီရပြီးပြည့်ပြည့်ဝဝချမ်းချမ်းသာသာလူလိုမှနတ်လိုနတ်လိုမှဂျုံမှဆိုသည့်အတိုင်းနတ်မြတ်နတ်ကောင်းတို့မှိုင်းမှပြီးတော့ကြီးပွားချမ်းသာကြတဲ့သူတော်ကောင်းသူတော်များတွေဖြစ်ကြပါစေလို့ဆုတောင်းမြတ်တာပို့သပါတယ်လို့နော်